ဖေဖော်ဝါရီလ15ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာမန်စီမဲဆန္ဒနယ်မှာဦးချင်းပေလီရဲ့မန်ဝင်းကြီးဒေသရှိတရုတ်မြန်မာနယ်ကြားအမှန်53မြေဆောက်နှစ်ကြောက်တာရဲ့နီးတရုတ်နိုင်ငံဘက်မှလယ်သမားများဝင်ရောက်စိုက်ပျိုးလုပ်ကိုင်နေတဲ့အပေါ်တာမြင့်ပေရဲ့အစီအစဉ်ရှိမရှိမေးမြန်းရာမြန်မာတရုတ်နယ်ကြားနယ်နိမိတ်အတွင်းရှိမြန်မာလေယာဉ်မြေတွေပေါ်မှာတရုတ်နိုင်ငံသားတွေတရားမဝင်ဝင်ရောက်လုပ်ကိုင်နေတာကိုစစ်စစ်တွေ့ရှိရေး1948ခုနှစ်မြန်မာနိုင်ငံလူဝင်မှုကြီးကြပ်ရေးပြဋ္ဌာန်းချက်များအဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကပြောကြားပါတယ်။မန်စီမြို့နယ်မဝင်းကြီးဒေသပန်ခမ်းဂိတ်အနီးမှာမြန်မာတရုတ်နယ်ကြားနယ်မိတ်မှတ်တိုင်53မြင်းဆောင်နှစ်အနီးမှာမြန်မာဘက်ချမ်းမှာမြန်မာလေယာဉ်မြေပေါ်မှာတရုတ်စီးပွားရေးလုပ်ငန်းရှင်များမှမြန်မာတောင်သူများကိုကြိုတင်ငွေရင်းနှီးစိုက်ထုတ်ပေးပြီးတည်နံပေါ်ချိန်မှာကာလပေါ်စည်းဖြင့်ငွေရင်းနှီးစိုက်ထုတ်ပေးသူထံပြန်လည်ရောင်းချကာချေယူထားတဲ့ငွေကိုပြန်လည်ပေးဆက်တဲ့စနစ်နဲ့စိုက်ပျိုးနေခြင်းများရှိကြောင်းနဲ့အဆိုပါနယ်မိတ်မှတ်တိုင်53မြင်းဆောင်နှစ်အနီးမှာရှိတဲ့မြန်မာလေယာဉ်မြေပေါ်မှာတရုတ်နိုင်ငံသမားဝင်ရောက်လုပ်ကိုင်နေကြောင်းစစ်စစ်တွေ့ရှိရပါက1948ခုနှစ်မြန်မာနိုင်ငံလူမှုကြီးကြပ်ရေးပြဋ္ဌာန်းချက်များဥပဒေများနဲ့ညီရေးယူဆောင်သွားမည်ဖြစ်ကြောင်းလူသမားလူမှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနရဲ့ပေါင်းစပ်ဖြေကြားချက်အရရှင်းလင်းဖြေကြားပါတယ်ဒေသခံတွေရဲ့တင်ပြချက်အရတွားရောက်ကြည့်ရှုရမှာအမှန်တကယ်ပဲတစ်ဖက်နိုင်ငံကလာရောက်ကျူးကျော်စိုက်ပျိုးနေတာတွေတွေ့ရှိရပြီးနေဆက်မတိုင်တွေဆိုရင်လည်းချောင်းတွေပြိုကျတော့မဲ့နေထားတွေတွေ့ရတာကြောင့်ပြန်လည်လှုပ်ဆောင်နိုင်ဖို့မေးမြန်းရတာဖြစ်တယ်လို့မေးမြန်းခဲ့တဲ့ဦးချင်းဖေလင်းကပြောပါဗျ။ပြီးခဲ့တဲ့ကာလလေးကလေးတိုက်ပွဲတွေဖြစ်တဲ့ခါကျတော့မြို့ကနည်းနည်းကျွန်တော်တို့ကအဆက်ဆက်ပြတ်တယ်လို့ဖြစ်တဲ့ဌာနဆိုင်ရဲ့အုပ်ချုပ်မှုနဲ့အလံဝေးတဲ့ခါကျတော့အရောက်ပေါက်နေတဲ့နေရာလည်းဖြစ်တာပေါ့ဗျ။ဒါပေမဲ့ကျွန်တော်တို့ကကိုမဲဆန္ဒနဲ့ဆိုတော့ကျွန်တော်တို့မဖြစ်မနေရအောင်သွားခဲ့တယ်။သွားတဲ့အချိန်မှာအဲ့ဒီမှာဒီတခန်ကြီးရဲ့တင်ပြချက်ပေါ့နော်အဲ့မှာကျွန်တော်တို့ကိုယ်တိုင်ကွင်းစင်းကြည့်လိုက်တဲ့အခါကျတော့မှအမှန်တကယ်ပေါ့နော်တစ်ဖက်နိုင်ငံအတိုင်းမှာကျူးကျော်ဆိုက်ပျိုးနေတဲ့အနေထားလို့တွေးခဲ့ရတယ်ပေါ့နော်ပြီးရခါကျတော့ဒီနေဆက်မှတ်တိုင်ကြီးကလည်းဒီဟို53-4ဆိုလို့ရှိရင်ဒီနောက်ဝမ်းချောင်းနဲ့ပေါ့နော်ပြိုကျတော့မှအနေထားကျွန်တော်တို့လက်တွေ့မြင်တွေ့ခဲ့တာကျတော့ကျွန်တော်ဒါဟိုကျွန်တော်တို့ဒီချုပ်ချအာဏာပေါ့နော်ကျွန်တော်ဒါကာကွယ်တဲ့ရမယ်ဆိုတော့အတိတ်တစ်ခုအနေနဲ့ကျွန်တော်ကတော့ပြီးတော့ခါကျကိုပြည်သူလေးအတွက်လည်းအမှန်တကယ်ပေါ့နော်လိုအပ်နေတဲ့ဆိုတော့အခက်အခဲတစ်ခုမြင်တွေ့ခဲ့ရလို့ကျွန်တော်ဒီအောင်တင်ပြခြင်းဖြစ်ပါတယ်မြန်မာတရုတ်နယ်နမိတ်မတိုင်အမှန်53မြေဆောင်လေး6ရေတိုက်စားမှုကြောင့်ပြိုကျမှုဖြစ်စေရေးသက်ဆိုင်ရာအဖွဲ့အစည်းများနဲ့တိုက်မိပြီးကာကွယ်နိုင်ဖို့ဆောင်ရွက်နေသလိုအဆိုပါမတိုင်ဟာ6ရေကြီးလာပါကပြိုကျမှုဖြစ်နိုင်တာကြောင့်နယ်နမိတ်မတိုင်မပြိုလဲစေရေးနှစ်နိုင်ငံညှိနှိုင်းပြီးပြည့်ပြည့်ထိမ့်သိမ့်နိုင်ရန်နိုင်ငံသားရေးဝန်ကြီးဌာနအနေနဲ့မြန်မာတန်ရုံမှတစေတရုတ်နိုင်ငံဘက်ကိုတတ်တမန်လမ်းကြောင်းကနေအကြောင်းကြားပြီးဖြစ်တယ်လို့ဗိုလ်ချုပ်အောက်ဆိုးကပြောပါတယ်ဒါအပြင်မြမပိုင်တဲ့နယ်မြေများရေတိုက်စားမှုရှိစေဖို့ရေဦးထိုးတိုက်စားခဲ့တဲ့နေရာများကိုနှစ်အလိုက်ဦးစားပေးဆောင်ရွက်နေတယ်လို့ဒူးဝင်ကြီးရဲ့ဖြစ်ကြားချက်မှာပါရှိပါတယ်။တစ်ဖက်နိုင်ငံကရေကာတာတိစောက်ထားတဲ့အတွက်ရေတိုက်စားမှုဟာမြမနိုင်ငံဘက်ကိုပုံများနေပြီးအဲ့ဒီလိုဖြစ်ပေါ်နေတဲ့အပေါ်လုံဆောင်ဖို့ဘတ်ဂျက်လျားထားချက်မှာမပါရှိသေးဘူးဆိုတာမဖြစ်သင့်တယ်လို့သက်ဆိုင်ရာပြည်နယ်အစိုးရရဲ့ပိုရှယ်ဘတ်ဂျက်ကနေလုတ်ပေးသွားမယ်ဆိုတဲ့အဖြေအပေါ်ကိုတော့သူ့အနေနဲ့ကျေနပ်မှုမရှိဘူးလို့ဦးချင်းဖေလင်းကပြောပါတယ်။အဲ့ဒါလေကျွန်တော်ကအဲ့ဒါတော့ကျွန်တော်သိမကြိုက်ဘူးဗျ။ဘာဖြစ်လို့လဲဆိုတာအရေးကြီးတဲ့ကိစ္စတခုလေ။ကျွန်တော်တို့ဒါနယ်စပ်မှတ်တိုင်တခုအတွက်နဲ့ကျွန်တော်တို့ဒါရေကာတာကြီးတခုကျွန်တော်တို့ဒါမဖြစ်မနေလိုအပ်နေတဲ့ဟာခုနကကျွန်တော်ပေါ်ပေါ်မှာပြခဲ့နေတယ်ဆိုဒါအမြင်ပြန်အချင်းနေမှာတော်တော်ဆူဆူဝါးဖြစ်တယ်။တစ်ဖက်ကကျွန်တော်တို့ကဟိုရေကာတာအခိုင်မှာတိစောက်ထားမှာရေဦးကကျွန်တော်နိုင်ငံတွေကိုထိုးနေတာ။ဒါကိုကျွန်တော်တို့ဒီဘတ်ဂျက်ထဲမှာရာတယ်မရဘူးရာတယ်မရဘူးဆိုတော့ဒါအလုံးဝမဖြစ်သင့်ဘူးလို့ထင်တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်အနေနဲ့ဒါဟိုနယ်စပ်ပြဿနာဖြစ်တဲ့ခါကျကျွန်တော်အနေနဲ့ထပ်ပြီးမှလည်းတိတ်မှမပြောလို့ဒါပေမဲ့ဝန်ကြီးပြောထားတဲ့ထဲမှာဒါဆိုင်ရပြီနဲ့အစိုးရရဲ့ပူရှံဘတ်ဂျက်ထဲကနေတော့လှုပ်ပေးသွားမယ်လို့ပြောတယ်။ဒါပေမဲ့ပူရှံဘတ်ဂျက်ဆိုတာဘယ်လောက်ပူရှံမလဲဆိုတော့ကျွန်တော်မသိနိုင်ဘူး။ဒီအဖြစ်မှာတော့ကျွန်တော်မကျေနပ်ပါဘူးဒါတော့။ဖြေကြားချက်အရကျူးကျော်သူတွေပေါ့အရေးယူဆောင်ရွက်သွားမယ်လို့ပြောကြားထားတဲ့အတွက်သက်ဆိုင်ရမြို့နယ်မှာတာဝန်ရှိသူတွေကိုလှုပ်ဆောင်နိုင်ဖို့တိုက်တွန်းသွားမှာဖြစ်ပြီးရေကာတာတိစောက်နိုင်ဖို့ကိုလည်းအမြန်ဆုံးဖြစ်စေရန်ပြီနဲ့အစိုးရကိုတိုက်တွန်းသွားမယ်လို့မေကိုရှင်ကပြောပါတယ်။ဒီသတင်းကိုလွှတ်တော် Channel မှာညနေအောင်ကပေးပို့တာဖြစ်ပြီးကျမဤဖြိုးဝေဦးကတင်ဆက်ထားတာပါ။